ဒီနေ့ကျွန်တော်တို့ရဲ့စစ်ပြောင်ငင်းရက်မှုမရနိုင်သေးတဲ့မြန်မာပြည်မှာတိုင်းရင်းသားတွေဟာလက်နက်ကင်တပ်ဖွဲ့တွေနဲ့အလင်းတင်းတလို့ဆက်ဆံရပေမဲ့ဒီလိုဆက်ဆံပြန်ရင်လည်းအစိုးရဘက်ကမတရားအသင်းဆက်သွယ်မှုပုံမှန်စက်ခုံမြင့်ဆောင်တင့်တဲ့အရေးယူမှုတွေကရှိနေပြန်ပါတယ်ဒီလိုကိစ္စတွေမှာငင်းချမ်းရေးမရသေးတာဟာအဓိကအကြောင်းရင်းဖြစ်နေတာမို့မြန်မာငင်းချမ်းရေးစင်တာရှေ့မှာ
ည်းပဲတက်ဆိုင်ပါတယ်ကျွန်မခွင့်ပြုချက်ယူတဲ့အချိန်မှာပေါ့နော်ကျွန်မက MPC ရှေ့မှာမိနစ်20လောက်ကျွန်မတို့ဒီငိမ့်ချိုင်းရင်းနဲ့ပတ်သက်ပြီးတော့မှ MPC ရလူကြီးတို့ကျွန်မတို့တောင်းဆိုချင်ပါတယ်ကျွန်မကဒီလိုမျိုးမြတ်တာရက်ခံပြီးတော့မှကျွန်မငိမ့်ချမ်းချမ်းတင်ခဲ့ပေမဲ့လည်းဒါပေမဲ့ယနေ့ဒီအစိုးရကနော်ဒီရဌာနဆိုင်ရာတွေကကျွန်မတို့ကိုဒီလူမရှိသူမရှိဒီလိုကွင်းထဲမှာကျွန်မတို့ဒါချပေးလိုက်တယ်ဒါပါလဲဆိုတဲ့အချိန်ကျတော့ဟိုပြည်နယ်နဲ့ပြည်မနဲ့ပေါ့အခွင့်အရေးဆိုတာမတူဘူးပေါ့နော်မြန်မာနိုင်ငံတနိုင်ငံလုံးမှာရှိတဲ့တိုင်းရင်းသားတွေကိုအဓိကချင်းချောက်ပြီးမှစိန်ခေါ်နေတဲ့ဒီပုံမှန်ဆက်ခွန်တေကိုအမြန်ဖြုတ်ပေးပါလို့ပဲကျွန်မပြောချင်တယ်။ခရင်တိုင်းရင်သား88ကျောင်းသားခေါင်းဆောင်စောမောင်ငင်းတို့ဟာ DKBA တပ်ဖွဲ့ဝင်တွေကိုလက်ခံတဲခိုခွင်ပြုတယ်ဆိုတဲ့အကြောင်းပြချက်နဲ့တရားစွဲခံထားရတာဖြစ်ပါတယ်။ဖအံမျိုး88ခရင်မျိုးဆက်ကျောင်းသားရုံးကိုဝင်ရောက်ရှောက်ဖွေခဲ့ချိန်မှာဘလို့အထောက်ထားမှမတွေ့ခဲ့ပေမဲ့လည်းတရားစွဲခံခဲ့ရပါတယ်။ဒါကြောင့်ပုံမှန်ဆက်ခွန်မြင်းဆောင်တစ်ကိုဖျက်သိမ်းပေးဖို့တောင်းဆိုခဲ့ကြပါတယ်။အဖွဲ့စီတွေကလာလို့ရှိရင်ကျမတို့ကတော့ဒီအဖွဲ့စီနဲ့စကားပြောရမှာပဲမပြောလို့ရှိရင်ကျမတို့အသက်အန္တရာယ်မကင်းဘူး။ဒါပေမဲ့လည်းကျမတို့ပြန်တော့ဆက်ဆံလိုက်လို့ရှိရင်လည်းကျမတို့ပုံမှန်ဆက်ခွန်တင်းနဲ့ဆဲမပေါ်တော့အဲ့ဒီကြောင့်ရင်ဒီပုံမှန်ဆက်ခွန်ကြီးကိုကျမတို့လောကအလိုမရှိဘူး။ဒါကြောင့်ဒီပုံမှန်ဆက်ခွန်ကြီးကိုဖြတ်ဖို့ကျမတို့လာပြီးတော့ဆန္ဒထုတ်ဖော်ရခြင်းဖြစ်ပါပဲ။လူဝင်အား90လောက်ဆန္ဒပြခွင့်တောင်းဆိုခဲ့ပြီးခွင့်ပြုမိန်ရခဲ့ပေမဲ့အကြောင်းမျိုးမျိုးကြောင့်တိုင်းရင်းသား10ယောက်လောက်သာရောက်ရှိလာပြီးတောင်းဆိုမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်ဒီလိုမျိုးစစ်မှန်တဲ့ငញ្ញမ်းရင်းမရမချင်းရတော့ကျမတို့ကတော့တောင်းဆိုနေရမှာပဲလေဒီလိုမျိုးမှာကိုရီးယားလည်းကိုယ့်ဘက်ကလိုအပ်ချက်တွေကိုကိုကချပြမယ်တောင်းဆိုမယ်ဆိုမပေးမချင်းဒီလိုမျိုးစစ်မှန်တဲ့ငញ្ញမ်းရင်းမရမချင်းရတော့ကျမတို့ကတော့တောင်းဆိုရမှာပဲပေါ့နော်အဲ့လိုပဲမြင်တယ်အခုတယောက်နှစ်ယောက်တော်လောက10ယောက်15ယောက်တော်လောက်တိုင်းပြည်လို့တော်လောက်လုပ်သိရင်လုပ်ပါမှာပေါ့နော်တောင်းဆိုရမှာပဲလေဒါတော့